စရာကောင်းတဲ့နေရာတောင် EOD ဘဏ်ရဲ့ NPU credit card နဲ့တူဖြတ်သွားလိုက်ပါ EOD ဘဏ်ရဲ့ NPU credit card ဆိုလို့ကျွန်တော်တို့တင်ထားတယ်လေရွှေပြောင်းခြေချနေထိုင်သူ2400ဝန်းကျင်ကိုကယ်တင်နိုင်ခဲ့ပြီးအလောင်း14လောင်းကိုလေပြားကပ်လို့မြေထဲပင်လဲကနေစနေနေ့ကဆယ်ယူရရှိခဲ့တယ်လို့အီတလီကမ်းခြေစောက်တက်ကပြောပါတယ်နော်ဝေဆိုင်ရန်ပန်းလော့သမောကကယ်ဆေးသမားတွေဟာညအမောင်ထဲမှာရန်ရှာတိုက်ခိုက်ဖို့ကြိုးစားတဲ့လူကုန်ကူးသူတွေကိုရင်ဆိုင်ကထိတ်လန့်ကြောက်ရွံ့နေတဲ့ရွှေပြောင်းခြေချသူတွေကိုကယ်တင်ခဲ့ရတာဖြစ်တယ်လို့သိရပါဗျ။ကယ်ဆေးသမောဟာလူတွေပြစ်ကျက်သွားပြီးထက်တရံမဖြစ်နိုင်တော့ပေမဲ့လည်းရွှေပြောင်းခြေချနေထိုင်သူတွေဟာကယ်ဆေးသမောစီကိုအသေးအတန်ကူးခတ်လာကြောင်းသမောဟာမောင်းထွက်ခဲ့ရပြီးကြမ်းရင့်တဲ့မြေခွင်းဟာကြောက်မက်ဖွယ်ကောင်းသွားခဲ့တယ်လို့သိရပါဗျ။သိမကြခင်မှာတော့ကယ်ဆေးသမောရဲ့ speed boat တွေဟာကျန်တဲ့ရွှေပြောင်းအခြေချနေထိုင်သူတွေကိုအနားမှာရှိတဲ့စီတင်သမောစီကိုရွှေ့ပေးခဲ့ပြီးနောက်ထပ်လာရောက်ကယ်တင်မဲ့သမောတွေကိုစောင့်နိုင်အောင်စီစဉ်ပေးခဲ့တယ်လို့သိရပါဗျ။စီတင်သမောပေါ်စောင့်ဆန်းနေချိန်မှာရွှေပြောင်းအခြေချနေထိုင်သူတွေဟာအသက်ငယ်အင်ကြီးရရှိဖို့တွန်းလိုက်ကြိုးစားရင်းအခြေအနေဟာဗျံမတာဖြစ်ခဲ့တယ်လို့သိရပါဗျ။